မင်္ဂလာပါခင်ဗျာရှောင်းခစ်တကနေဒီကနေ့နေ့လည်ခင်သတင်းတွေကိုတင်ဆက်ပေးပါမယ်အချင်းဒီနဲ့မိုးမောင်မြို့နယ်ကအကြံဖက်စစ်ကောင်စီတပ်ရဲ့ကြောက်စခန်းနဲ့မတ္တာဘောစခန်းတစ်ခုကိုကြိုင်နဲ့မဟာမိတ်တပ်တွေကတပြိုင်တည်းထက်ထပ်မံသိမ်းပိုက်တိုက်ပြီးဆိုပါတယ်မကွေးတိုင်းနမောင်မြို့မှာအကြံဖက်စစ်တပ်အတွက်လူငယ်တွေကိုစစ်မှုထမ်းဖို့တပ်သားတဲ့လိုက်စုနေတဲ့ပြူစောတီကောင်းဆောင်တိ
င်ဆက်ပေးခြင်းတဲ့တရင်ကတော့ကချင်ပြည်နယ်မုံမောင်မြို့နယ်ကအကြမ်းဖက်စစ်ကောင်စီတပ်ရဲ့ကြောက်စခန်းနဲ့မတားပွန်စစ်ခန်းနှစ်ခုကို KIA နဲ့မဟာမိတ်ပူးပေါင်းတပ်တွေကတပြိုင်နက်တည်းထတ်မှန်တိုက်ခိုက်သိမ်းပိုက်လိုက်ပြီလို့ KIA သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်။ဧပြီလ2ရက်နေ့ဖြစ်တဲ့မနေ့ကညနေပိုင်းမှာပဲမုံမောင်မြို့နယ်အတွင်းကအကြမ်းဖက်စစ်ကောင်စီရဲ့ကြောက်စခန်းနဲ့မတားပွန်စခန်းနှစ်ခုလုံးကို KIA နဲ့မဟာမိတ်ပူးပေါင်းတပ်တွေကတရက်ထဲမှာပဲတပြိုင်နက်တည်းတိုက်ခိုက်သိမ်းပိုက်လိုက်ပြီးတပ်စခန်းတွေကစဲကောင်စီတပ်သားတွေကအကောင်လုံးထွက်ပြေးသွားကြတယ်ဆိုပါလေအခုနောက်ပိုင်းစစ်တပ်စခန်းတွေကို KIA နဲ့မဟာမိတ်တပ်တွေကထိုးစစ်ဆင်တိုက်ခိုက်တဲ့အချိန်စစ်ကောင်စီတပ်သားတွေဟာခဏလောက်သာခံပစ်ပြီးအကောင်လုံးထွက်ပြေးနေကြတာများသလိုအခုထပ်မံသိမ်းပိုက်လိုက်တဲ့တပ်စခန်းနှစ်ခုလုံးဟာမုံမောင်မြို့နယ်2မိုင်လောက်သာဝေးပြီးဗမော်မြို့နယ်ဆိုရင်9မိုင်လောက်သာဝေးတော့တဲ့အပြင်လက်ရှိအကြမ်းဖက်စစ်ကောင်စီတပ်သားတွေကတော့ဗမော်နဲ့မိုးမောက်ဘက်ကိုအကြီးအကျယ်စုခွာနေကြပြီလို့လည်းသိရပါတယ်ခင်ဗျတစ်ဖက်မှာလည်းမကွေးတိုင်းနတ်မောင်မြို့မှာအကြမ်းဖက်စစ်တပ်အတွက်လူငယ်တွေကိုစစ်မှုထမ်းဖို့တပ်သားတွေလိုက်စုနေတယ်။ပြူစော့တီခေါင်းဆောင်တိုင်းမျိုးဆိုသူဇဲတောက်နေတဲ့အချိန်ပြစ်ခတ်ခံရပြီ။သေသွားပြီလို့ဒေါင်းစစ်တီပျောက်ကြားတက်ရဲ့တာဝန်ခံဒေါင်းသွေးနီကရန်ကုန်ခေတ္တကိုပြောပါတယ်။ဧပြီလ2ရက်နေ့ဖြစ်တဲ့မနေ့ကပဲနတ်မောင်မြို့နယ်အတွင်းမှာလူငယ်တွေကိုစစ်မှုထမ်းဖို့အတင်းအကျပ်လူသစ်လိုက်စုနေတဲ့ပြူစော့တီခေါင်းဆောင်တိုင်းမျိုးဆိုသူဇဲတောက်နေတဲ့အချိန်တော်လန်ရဲဘော်တွေကနေပြစ်ခတ်ရှင်းလိုက်တယ်ဆိုပါတယ်။အဲ့ဒီမှာဇဲတောက်နေတဲ့ပြူစော့တီခေါင်းဆောင်တိုင်းမျိုးဆိုသူဟာတနက်ကြီး၃ချက်ထိမှန်ပြီးဇဲကုံမှာပဲမှောက်ရက်ကြီးကိုသေသွားတဲ့အပြင်အဲ့ဒီလိုပြစ်ခတ်ရှင်းလင်းမှုမစ်ရှင်မှာအမျိုးသမီးတော်လန်ရဲ့ရဲဘော်တွေပါပါဝင်ခဲ့တယ်လို့ဒေါင်းစစ်တီပျောက်ကြားတက်ရဲ့တာဝန်ခံဒေါင်းသွေးနီကပြောထားပါတယ်အဲ့ဒီပြူစော့တီခေါင်းဆောင်တိုင်းမျိုးဆိုသူဟာစစ်တပ်အကုန်နဲ့ပြည်သူတွေကိုနှီးမျိုးစုံဖိနှိပ်ချိမ့်ချောက်ငွေညှစ်နေသူဖြစ်ပြီးအခုဆိုရင်အုတ်ချုပ်ရင်းမှုတွေရဲတွေစစ်သားတွေနဲ့တူပေါင်းပြီးတော့လူငယ်28ဦးကိုလည်းစစ်မှုထမ်းဖို့စစ်တပ်ထဲပို့လိုက်တဲ့သူဖြစ်တယ်လို့အခုတော့သိပြီလို့ဒေါင်းစစ်တီပျောက်ကြားတက်ရဲ့တာဝန်ခံကပြောထားပါတယ်အခုလက်ရှိအကြမ်းဖက်စစ်တပ်အတွက်လူငယ်တွေကိုစစ်မှုထမ်းခိုင်းဖို့လုပ်နေတဲ့အုတ်ချုပ်ရင်းမှုတွေနဲ့အပေါင်းပါတွေအနေနဲ့ရက်တန်းကမရက်ပဲဆက်လက်လှုပ်ဆောင်နေမယ်ဆိုရင်တော့စစ်ရေးပြတ်မှတ်ပြတ်တတ်မှတ်ပြီးတိုက်ခိုက်ရှင်းလင်းသွားမှာဖြစ်တယ်လို့လည်းဒေါင်းစစ်တီပျောက်ကြားတက်ဖွဲ့ကအသိပေးထားပါတယ်ခင်ဗျဒီတစ်ခါရန်ကုန်မြို့မှာလေအရမစစ်သားစုဆောင်ခံရတဲ့လူငယ်တွေကိုထွက်မပြေးအောင်အဓိကစောင့်ကြည့်ရတဲ့လှိုင်မြို့နယ်ကအမှတ်3တပ်ထင်းတပ်ဖွဲ့တပ်မှုနေအိမ်နဲ့ရုံကိုရန်ကုန်တိုင်းပကဖတပ်ဖွဲ့ကနေမြို့ပေါ်မှာပဲတရခုံမမရှော့တိုက်ဒုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ရန်ကုန်တိုင်းပကဖရဲ့တာဝန်ရှိသူတူကရန်ကုန်ခေတ္တကိုပြောပါတယ်။ဧပြီလ2ရက်နေ့ဖြစ်တဲ့မနေ့ကည10နာရီကျော်လောက်မှာပဲလှိုင်မြို့နယ်ပါရမီလန်းနဲ့အုတ်ချင်းကြားမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့အမှတ်3တပ်ထင်းတပ်မှုနေအိမ်နဲ့ရုံကိုရန်ကုန်ပကပအထူးတပ်ဖွဲ့ကနေမြို့ပေါ်မှာပဲတရခုံမမရှော့တိုက်ဒုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းတပ်မှုမိသားစုနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တချို့ထိခိုက်ဒဏ်ရာရသွားတဲ့အကြောင်းကိုလည်းသိထားရတယ်လို့ရန်ကုန်တိုင်းပကပရဲ့တာဝန်ရှိသူကပြောထားပါတယ်။အဲ့ဒီစစ်ကောင်စီရဲ့အမှတ်3တပ်ထင်းတပ်ဟာအရမစစ်သားစုဆောင်ခံရတဲ့သူတွေလူငယ်တွေကိုထွက်မပြေးအောင်အဓိကစောင့်ကြပ်ရတဲ့တပ်ဖွဲ့ဖြစ်တဲ့အပြင်လူကြီးလမ်းကြောင်းတွေမှာပါလုံခြုံရေးလိုက်ရတဲ့သူတွေဖြစ်တယ်လို့အခုတော့သူတို့ကိုယ်တိုင်မလုံခြုံတော့ဘူးဆိုတဲ့အခြေအနေကိုရောက်နေပြီဖြစ်တယ်လို့လဲရန်ကုန်တိုင်းပကပကပြောထားပြီးတစ်ဖက်မှာလဲလှိုင်မြို့နယ်မှာရှိတဲ့ပြည်သူတွေကမနေ့ကည10နာရီကျော်လောက်မှာပဲတာမန်ဘုံပေါက်တဲ့အတန်ထက်ပုံမိုးပြင်းထန်တဲ့ပောက်ကွဲတံကြီးကိုကြားရတယ်လို့လဲရန်ကုန်ခေတ္တကိုပြောထားပါတယ်ခင်ဗျအခုတခါကရင်ပြည်နယ်ဘက်မှာတော့ဂဲညူတမဟာ9နယ်မြေမှာမတ်လတလအတွင်းတိုက်ပွဲတွေတဲ့အချမ်းဖတ်စကောင်စီဘက်ကဗိုလ်ကြီးအဆင့်ရှိသူ2ဦးအပါအဝင်စစ်သား42ဦးဟာအသီးသီးသေကုန်ကြပြီလို့ KNU တမဟာ9ကနေတရားဝင်သတင်းထုတ်ပြန်ထားပါတယ်။မတ်လ1ရက်နေ့ကနေမတ်လ31ရက်နေ့အထိ KNU တမဟာ9နယ်မြေအတွင်းမှာအချမ်းဖတ်စကောင်စီတပ်နဲ့ KNLA ပူးပေါင်းတပ်တွေကြားတိုက်ပွဲပေါင်း69ကြိမ်ဖြစ်ပွားခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ပွဲတွေအတွင်းအချမ်းဖတ်စကောင်စီဘက်ကဗိုလ်ကြီးအဆင့်ရှိသူ2ဦးအပါအဝင်စစ်သား42ဦးဟာတလအတွင်းမှာပဲအသေးသေးသေကုန်ကြတဲ့အပြင်အယောက်90ကျော်ကတော့ဒဏ်ရာတွေရသွားကြတယ်လို့ထုတ်ပြန်ကြမှာဆိုထားပါတယ်တိုက်ပွဲတွေအတွင်းတော်လိုင်းရဲဘော်10ဦးလဲမြင့်မြတ်စွာအသက်ပေးလှူသွားရပြီး
Jumper set a yet, Pidurin, Nitanya, Badrigo, Picket, Taka Murijone, Yadapi do shit ute songa redu, Gianu Tamang, Nagani, dear went to Pian Tawaka. Did a car, Nanganaga the Dimpermado. Taiwan and Emma, Dignam and Pima Bay alone, Pientan, Richard Aske, Connect of the Man, Lay Sinching, and Lingi, Lokamuja, a sound to chop your Lenny B, Nepon the Sun, Annie, a drink, a Pientan zone, and Lim Pietelu, Nanganaga the Dinwima, Popia Tabari. Dine, Ibra Ponyani, Mana Pima Bay. Taiwan and Emma, who only in New Ma, Connect of the Man, Lay Richard Aske, Sin Shide, and Lingi, Loka Boris, Wari. Leshi Taiwan data dream media rima, Topolare, Yota, Ne, double ya. အဆောက်အုံများစွာတင်ဆောင်ပြလဲမှုတွေရှိနေပြီမြေပြုံမှုတွေနဲ့လမ်းတွေပါပြုတ်ချပျက်စီးမှုတွေကိုလူမှုကွန်ရက်တွေမှာဗီဒီယိုနဲ့တကွဝေမျှနေကြပါတယ်လက်တလုံးမှာတော့အရေးပေါ်ရွှေပြောင်းကဲဆဲမှုတွေကိုလှုပ်ဆောင်နေပြီမဲ့သေဆုံးထိခိုက်မှုတွေနဲ့ပတ်သက်ပြီးအသေးစိတ်မတိရသေးဘူးလို့လဲသတင်းတွေမှာဆိုထားပါလိမ့်ခင်ဗျဟုတ်ကဲ့ဒါကတော့ရအောင်ခေတ်သစ်ကနေဒီကနေ့နေ့လေကင်းသတင်းတွေကို